那背背多少？回家来以后，第三，回家来以后第三，再加两个，哪里两个？俺这个厂，第一家的，多帮拉帮，你是那边背的吧？啊，你那边背的，过阿哥，他过来扫地干啥的呀？没，过阿哥第一家扫地干啥的呀？没。嘿，拍的呀，老哥啊，小龙做面呢，把表妈妈欺负，这阿弟阿生啊，你知道？弟弟不要，把表妈弟弟，把表妈弟弟是吧？哎啦，弟夫嘞。哎，阿达个达少爷拍的呀，小龙你做面嘛的不要，把你表妈弄的。哎，阿弟把你做衣服拍的呀，哎，拍的这个呀，小龙做面呢不要，把表妈弄的。哎，你把表妈妈的家过，把表你的出来的，地婆爷出来，你生来的，累了家啦，过个，给他的，建立建立儿童你的，都欠你的个，把你把他们好大的啥的骗你的，啊那地方，他那都厂里面混那个，你妈他妈的，混有家呀妈的呀。哎，我叫什么？高级。他能可把你当为自己，人爸爸辈苦，阿弟的爸爸干爸爸的难的，人家妈妈。不看了辈多，那四个地方，那他妈安啥他不有？我叫个我叫是巴黎是吧？你要把我这个也把这个我家这个的这个也得熟悉得熟悉哎呦我家哎可能帮来着不够可能不够帮来着我家都可能我家里帮来着江南都可能我家里人家去帮不着地上开了干啥江哎可能这东西这东西也帮来着帮来着那龙啊是啊，他说这龙的那个暴露过来找他呗，靠，烟了，啊，把他帮来找暴，不过帮来找我家，我家帮来找，干他，江干，江干那个，他们家跑了个了，那个路那没卖的了，湖北这些那没我这个路那没卖的了。阿妈没跟你说这个叫了可爱的洛阳路嘎嘎啥地方那没背下来了嘎嘎那没背下来那没跟你说这个叫了是吧总统也在洛阳路可贵也我说他妈为你有这个地找我那地的大土嘎没我把我的南河地来我家里的住呗干嘞咱来这个阿嘎拉尼阿嘎拉王大回来呀阿嘎拉尼阿嘎拉王大回来阿嘎拉王大丁克巴阿亚马蒂的阿嘎拉外家吧回查拉阿亚马蒂的外家没有下过来吧用刚才后顶你当巴格瓦达后顶你当巴格瓦达和吉有阿南达美亚达摩萨维尼欧萨提迪多比尼亚多多玛美西那塔塔迪多玛美西那塔塔迪和吉连美香昆的亚迪达波有阿尼比尼亚多迪奥阿尼亚马多外加贝多阿尼塔塔迪奥尼亚马多外加塔雷塔维达阿嘎拉文达阿嘎拉阿嘎拉迪库贝塔雷达那他为什么来做这个？亚瓦萨达玛古尼奥德里西图德瓦加，达瓦那里亚达里瓦努瓦巴瓦尼奥里图德瓦加，快乐呀！啥嘞？阿弥耶玛，阿弥耶玛，那么偏比的嘛辛苦，那不咯？阿弥耶玛，阿弥耶玛，那苦包比的德瓦加就快乐。有阿南达美亚达摩萨古尼奥萨提提多提尼亚多多玛美西那达塔提玛。Yanunahan dami zawini sa tingkaji yan
Yeti dan sadhana adaniya adha sira titikan. Sira titikan. Tulebe. Yanindahan damiga unisa tingali yantawaja. Yeti dan sadhana adaniya adha sira titikan tawaja. Follow yara bihala. Kaji tu malah cowok tiba. Tanah kompli nak buat tiga tawaja. Yang bapa biku biarlah anda tapi yang ada wajah. Kau ni le, kita kita muda. Nama yang si kue kama kue. Di ngamale yang nunah hangan itu tengah yang di wajah. Ia di hangan itu siran titi kanti itu wajah. Alah pada tiga ada kata sama ngalih mai. Wita ti pola wita tapi ni terang. Tik sudah pada jika ada mal, kita tik, dengan hari ni mah, dia jah najang dah sana, atau dalih ni sana, no? Jika ni dah mah, najang sana wajah, dongjang sana wajah dah sedang. Di lekah macam lo, kami nak dong mah, jadi kita tik dong boh, jika ni ke kalau dah, tik sudah di lekah antara, jika ni ke kalau dah tik, di lekah antara. Dita di Om Samina Dho Wa Atatali Nimi Sainaya Atatali Nima Paav Atatali Nima Nama Uvita Uvita Niya Dazare Oja Rijama Atatali Nima Paav Tongcha Apura Najyan Sainya Najyan Vek Yoko Na Tongyan San Vajja Yoko Tongyan Lung Yoko อ๋อมาเล่นมาเจ้าเวจาตะเล่นน่ะตับดีตับดีตับดีตะบี้โดโดอัตตลงดวาบีเปียตอลงบีเปียมึงเอาโลกขึ้นละบาดนี่ล่ะมึงเอาไว้จาละเตยอ่ะตับบีเปียตัดดำมาลงดวาบีเปียเอ้อะไรโหเมกวนเสคุทุ่ยมาดิล่ะเมกวนเสคุสาจารย์ศรีกังอ่ะตู้นมัสติกะนมัสติกะเสียเปียงปงเตยเว้ยเมลัจีเนี่ยโลกเมกินะจอกเมดอมยา มาเลยมาเลยที่รู้ยังก่อนรู้ว่ามีที่ยังไม่รู้มียาตุสิกันเป็นนามาติกาเป็นนามาติสัญญาอุตมิที่มีอาบามะมันไม่เนี่ยนามาเนี่ยจะนามาเนี่ยสัญญาอุตมิที่มีอาบามะมันไม่เนี่ยเดี๋ยวละนามาตุเสวิระนามาตุเสวิสัญญาอุตมิที่มีอาบามะมันไม่เนี่ยสัญญาตุสิกันเนี่ยตุบาลย์ มาเลยที่เรานำมาเทศน์จะดูอะไรเด่นๆมีดวงมาไหมปารีมีที่ไหนมีที่ไหนมีไหมไอ้ที่เป็นมีที่ไหนมีไหมอาลามันเนี่ยจะเอลเลบัสมีที่ไหนมีมาบ้างมีที่ไหนมีดวงที่จะมาปาราวดมีมาบ้างแต่นั่นมาบ้างมีอะไรแต่ทำไมจะไม่ใช่ดาวเปล่าล่ะแต่นั่นมาบ้างมีอะไรแต่นั่นมาปารีอาโรมีอะไรแต่นั่นมาเทศน์มีอะไรแต่นั่นไปจะได้ยุ่งมีอะไรล่ะ อันนั้นทำไมเช่นชิวแต่จะเล่าเรื่องนั้นบ้างเนี่ยคือทำไมเช่นสิ่งที่จะเล่าท่านปาราดิกันจะเล่านัตวัญญาทัพยานิปันนิตินีอ้าวมันอะไรนะที่ไหนยูนี่ยูอยู่มะกาวปูดาวนี่ก็ได้นายูอยู่มะกาวปูดาวนี่ยังไงปูหลังอาจีรอ เบเบน่าว่าเบียนอะไรเบเบน่าว่าเบียนเท่าไรเบเบน่าว่าเบียนเท่าไรปูหลังอาจจะน่าจะไปทำอะไรหนอน่าจะไปจังเลยป่ามันไปจังแต่ว่าเบเบน่าว่าเป็นน่าว่าเป็นเพื่อนเป็นเพียงว่าเบียนอะไรเราถึงรู้ตัวเราเนี่ยเนาะห้องมาเรียกรู้ตัวรู้ยังไม่กันน่ากูรู้ตัวน่าปูหลังอาจจะ อดีตเดชมาดองสามจานโอ้โหแต่ปูหลังเราทอดปีกงโยทอดปีกงโยถ้าพูดจากนั้นเนี่ยไปเที่ยวมาสามจานนี่แล้วก็เลยมาจานเราพูดแทนเลยพูดจากนั้นเลยน้าปูเราทอดปีกงมีแค่ไหนก็เลยพอบุล่ะมีดีกว่าไปเราไปมาเลยฮะ จีก็มาพีมาฮะจีก็พีมาละอะคุณมาพีดีวะอะคุณมาพีดีโอ้เวลาพีมาเรามีแต่ตุ๊กมีสัตว์ได้ดีวะจีก็พีมาละ
နမနိကအတက်အတက်ပြောရင်အထွက်လဲပါတယ်အတက်အထွက်ကိုနမနှစ်မှာမေးတယ်ဗရာဇီကလည်းအတူတူပဲတိလက်ခံလည်းအတူတူပဲဆေထသလိနေထားလိုက်မို့ထားလိုက်တော့ကြလားလေမဟုတ်လားအခုကဗရာဇီကံပြောကြတာနမနှစ်မှာအတက်မင်းမယ်အထွက်မင်းမယ်အတက်ဆိုတာဝကြတစ်ခုကနေပြီးတော့ဝကြတစ်ခုကိုဆက်တွယ်ယူတာကိုအတက်လို့ခေါ်တယ်ပုတ်တစ်ခုကနေပုတ်တစ်ခုကိုဆက်တွယ်တာကို အထွက်လို့ခေါ်တယ်အတက်ကတဝက်ကြပါမယ်တဝက်ကြဆက်သွယ်တာအဲ့ဒါတက်တယ်လို့ခေါ်တယ်အဲ့ဒီဝက်ကြထဲမှာပါတယ်ပုတ်ကလေးတွေတပုတ်နဲ့တပုတ်ဆက်သွယ်တာကိုထွက်တယ်လို့ခေါ်တယ်နမနှစ်မှာအဲ့ဒီအတက်နဲ့အထွက်ကိုလက်မင်းပဲဒီပြပါမှမေးလို့မရှိဘူးเนาะသူစီကနေပြလာနံပါတ် 3က ဝတ်ဝါရိစကတဝတ်ဝကြဝကြနံပါတ်စကားလေနံပါတ်3ကဝကြမျိုးစားခွဲမယ်ဝကြဟာမြန်မာလူတော့စကားမျိုးစားပေါ့ဗျာနေ့စဉ်ပြောနေတဲ့စကားလုံးတွေကမျိုးစားခွဲပြကြမှာဆိုတာခွဲလိုက်ရင်ဝကြဒီမှာဘုံပါတော့နေ့စဉ်လူတွေပြောနေတဲ့စကားလုံးတွေအားလုံးကိုပေါင်းကြည့်လိုက်ပါတဲ့ဝကြမျိုးစားဒီမှာအကုန်လုံးကျုံးဝင်သွားကြတယ် သာမာဒဝကြရှိတယ်မှာစကားပြောတယ်လဲဝကြတယ်နဲ့ပြောကြတာပဲစကားသုံးနဲ့စာသုံးတာကွာပါလားဒိဗေတော့တူတူပဲဒိတိယတတိယဒိတိယကအရေးစကားသုံးတတိယဆိုစာသုံးပေတော့ဒိတိယအရေးစကားသုံးတဲ့စကားလေးပြောတဲ့စကားလေးဒီလိုဝကြပြီလေဗျ ဝကြမျိုးစားလေသူကသူ့အဆက်နဲ့သူပြောတာစကားကိုတုံးနေပုတ်ပြေချောက်ပြောတာမဟုတ်ဘူးသူကပြောတဲ့အခါမှာပြောနေကြတဲ့စကားလုံးလေးကိုကြားဖို့ပြောရှင်စကားခံရတယ်ရှိရတယ်စကားမဆက်ပါဗျာပြောရအောင်မယ်ဒါလေးကလားတယ်ဟုတ်လားစကားမဆက်တော့မအောင်မပါဘူးဗျာပြောစရာလေးဒီမှာကြမ်းမြတ်စရာရှိပါလေခင်ဗျပြောတာအဲ့ဒါပြောနေကြတဲ့စကားလုံးလေးပြောနေကြားဖောက်ပြေးဝင်လိုက်အဲခင်ဗျားကလည်းစိတ်ကူးပေါရရှောက်ပြောနေရူးလ
ကြည့်ရင်ကန်ဆိုင်ညာညာပြောတယ်မှာသူပြောတဲ့စကားကိုညာလေးစားတာဟုတ်ဗျာပေါက်ရည်လျှောက်ပြောရင်ဟမ်ဒီကတော့ပေါ်တော်ကြီးနဲ့ဒီလူကြီးလည်းပေါ်တော်ကြီးနဲ့ဖြစ်လာမှာရအဲစကားပြောတယ်လေအဲဝါကြမျိုးအစားနဲ့သူ့အဆက်အစားနဲ့သူပြောရတယ်ဝါကြမသိခင်ပါဝိထာလာကြီးစကားပြောလည်းသိခင်ပါဝိထာလာ ကအချင်းတို့ကလေးပြောမှတ်တဲ့အကျဲချဲပြောတာမျိုးကြည့်တာပဲအကြောင်းပြစကားရှိတယ်လို့ဟောမှလဲစကားပြောလဲအကြောင်းပြစကားလေးပြီးပါတာပဲစကားပြောတော့အကုသာရကလေးတွေပြောဟောလဲအကုသာရကလေးတွေပြောရတယ်ခင်ဗျာထောက်ထားမြန်ပြောတာပဲမဟုတ်ပါဘူးအရန်ပြောတာမဟုတ်ပါဘူးဒီလိုဒီလိုပါဆိုတော့ထောက်ထားကိုခံတော်အောင်ပြောတာမျိုးလေတတိယဝကြလို့ခေါ်တယ် စာသင်းမှာပါတဲ်ဝကြတာတတိယဝကြစာသုံးဝကြကျမ်းဂန်သုံးဝကြစကားပြောတဲ့ဝကြတွေကဒေတိယဝကြအရသုံးဝကြနော်အဲနံပါတ်3ကဝကြမျိုးအစားခွဲတာကိုမေးပါတယ်ဒီမှာကာကြီးရပါဝကြပါအခါခွဲရပါဝကြပါကံရပါဝကြပါခါကြီးရပါဝကြပါငှားရပါဝကြပါ အဲ့ဒီမှာပါတဲ့အစိပ်ပိုင်းမျက်ရှိကဟာဘဝကြပါနောက်ကဟာဘဝကြပါစသည်ဖြင့်ဝကြမျိုးစားခွဲမှာဝကြမျိုးစားခွဲတဲ့ဆိုရင်စာဆက်လဲပါတယ်စာဆက်နံပါတ်3မှာဝကြမျိုးစားခွဲတာရယ်စာဆက်ထားတယ်ဝကြခွဲတတ်တော့နံပါတ်2မှာကျန်တတ်တတ်တယ်ဗျနံပါတ်3မှာစာဆက်တတ်တော့နံပါတ်2မှာစာထွက်တတ်တယ်ဗျ သုံးရတဲ့နှစ်ကိုကြီးကြီးပြောတာဒါကြောင့်နံပါတ်နဲ့ပြောရင်နံပါတ်3က
ဘုရားအမျိုးသားကွဲမှသာနာမနှစ်မှာကျန်တက်တက်ပါလေနာမသုံးပါမိပါလေဘုရားအမျိုးသားကွဲမှသာနာမနှစ်မှာကျန်တက်တက်ပါလေနာမသုံးမှာသာသတ္တမှသာနာမနှစ်မှာသာထပ်တက်ပါလေသာသတ္တမှာသာထပ်တက်တယ်ဘုရားကွဲမှကျန်တက်တက်တယ်လို့အဲ့လိုမှာနတ်တဝညက်ညက်ဆိုတာညာကြီးသာတတ်ညာတာဆိုတဲ့စကားညာတာ ညာတာလည်းညာကနေရာကိုပြုထားတဲ့ညာပါနေရာကိုပြုထားတဲ့ညာပင်ကနေရာတာနေရာတာအဲ့ဒီနေရာတာကိုညာတာလို့နေရာကိုညာပြုထားတာနေရာတော့ဝိမလဗုဒ္ဓနာလို့တရားတက်တော့ကြားဘူးလေညာတာကျမ်းကိုဆရာတော်ဝိမလဗုဒ္ဓစီရင်ထားတာစီရင်ထားတာပါအဲ့ဒီနေရာတာကျမ်းကကိစ္စကိုဖွင့်လာတာညာတာကနော် ဒီစီကြံကိုစင်တန်းခွင်းသွားတာတက်ထံတိလောကမဟိတံစတဲ့ပဏာမရစာပြီးတော့ဖွင့်သွားတာပုတ်တေဘောဝိယုဆိုပြရဲအရာကောက်ပြရဲနောက်ဝိယုဆိုပြရံဒီနောက်အရာကောက်ပြရံဒီနောက်ဝိယုဆိုပြရံဒီအရာကောက်ပြရံဒီမြာသဆရာတို့ကြီးရအဲ့လိုကိစီမှာပါတဲ့ပုတ်တေပဏာမ စားတဲ့ဘုရားပါတယ်ဘုရားတွေပေါ့ဝိညာဉ်ဆိုအရာကောက်ကောက်ပြအဲ့ဒီနေရာတဆရာတော်ကြီးကဝိညာဉ်ဆိုညက်ကောက်ပြတာကိုနီးမီပြီးတော့မှဝိညာဉ်ဆိုညက်ကောက်ရတဲ့အလုတ်ကိုလည်းနေရာလောက်ကိုမီးပြီးတော့လှုပ်တာဖြစ်တဲ့ကြောင့်နေရာတနီးလို့ခေါ်တယ်အဲ့ဒါကိုရောက်တန်တော့အစီရင်နဲ့နာ ရပင်နေရကိုညပြီးတော့ညာတာတာကိုအတလုံးလိုက်တော့ညအေးအဲ့ဒါညညဆိုဘာလို့ထားပါလဲဆိုတော့ညာတာဆရာတော်ကြီးကောက်တာကိုနီးမီပြီးတော့ကောက်တာပါဒါကိုပဲနမလေးကြံနီးအရာကောက်ပြပါနော်ဘယ်ပုဂ္ဂိုလ်ဝသနာတာပြည့်ညာနီးအရာကောက်ပြပါဘာပါဘိက္ခုပုဂ္ဂိုလ်ဝသနာတာပြည့်ညာနီးအရာကောက်ပြပါနီးမပါဘဲနဲ့ညကောက်ပြပါလို့တူဖြစ်လဲ ညက်ကောက်ပြဆိုလဲညက်ကျမ်းကိုမိပြီးတော့ကောက်တာပဲညက်ကောက်တယ်ဆိုတော့ညာသဆရာတော်ကြီးကောက်တာကိုမိပြီးတော့မှအရာကောက်တာကိုညက်ကောက်တယ်လို့ခေါ်တာပင်ကညာသကောက်တာနော်ညာသကိုနာရပင်ကိုညပြီးတော့ညာသတာကိုအတလုံးလိုက်တော့ညက်ဒါကြောင့်ညံနီးကောက်တယ်ညံနီးဆိုတာညာသဆရာတော်ကြီးကောက်တာကို နေနေပြီးတော့ကောက်ပြပါလို့မေးတာရအဲ့လိုလေသဘောပေါက်တာရနော်ညက်ညက်ဘာလို့တိုင်လဲဒီညက်ကလဲကမ္မဘတ်တေကပြတဲ့ညက်လားမဟုတ်ဘူးလေကမ္မဘတ်တေကပြတဲ့ညက်ကညရဲ့တောင်းမလုံးစင်းရဲ့တိရဲ့ဘာညက်တိညက်တိကိုညက်လို့ခေါ်ကြတာကွာညက်တိကိုညက်ဒီကကညာတာကိုညက်အဲ့လိုနော် ညာတာကိုညက်တရားညာတာညက်ကညမှာရပ်ပင်ဘာလို့ညမှာရေးချလေးပါညက်ဆိုမှလည်းညက်ပါပဲညက်ညက်ရေးချတာလေးပါညက်သို့တူပဲကမ္မဘာဖတ်တဲ့ကမ္မအေတာညက်တည်းလားညက်တည်းကအမှန်ကတိစေတာဗျဘုလဲကာလေးတိစီကြည့်တယ်ဗျညက်တည်းအေတာညက်တည်းဆိုရတဲ့ ကလေးတိတိကြီးတော့အတိအကျတိတိကြီးကြမမကံဖတ်လို့ရှိရင်အေသာညတိဤကတိစေခြင်းဒီဒီလည်းအမှန်တော့ရေးချတာနေပဲရ။ဒါနဲ့ညတိမှာကျွန်တော်ကဘေးပေါ်ပါလားဟုတ်ရ။ဘေးပေါ်ပါတော့ညမှာရေးချမပေါ်တော့ရေးချပြောင်းပြောင်းနေတယ်တကယ်အသာအသင်းကတော့ဂါရိုက်ပဲကြွားလဲတိစီညာ ညတိတိစေခြင်းဒီအတိပေးခြင်းဒီသာသံဃာတော်ကိုတတိကိုတိပေးပါれ။ဧတညတိ
တရားလည်းမြက်လို့သားဘရုံးပလိုက်တာမဟုတ်ညတ်ပြေချတာလေနော်ညတ်ညတ်ညတာကလာတာညတ်ဟောလည်းညတ်ဒီလည်းညတ်တိအဲနာမလေးမှာကဝိကျိုဆိုပြီးညက်ကောက်ခိုင်းတာပါပဲဝိကျိုခိုးဆိုပြီးတော့အရာကောက်ခိုင်းတာပါဗျာတည့်ရိုက်ပြောလိုက်တော့ဟောညတာမိကြမလို့ညက်ကောက်ပြောနေတာပါအဲ့တော့ဝိနတာတူညက်ကောက်ပြပါဝိနတာတူအရာကောက်ပြပါဟောစေတီယမနာတို့ဘာလို့မမေးတဲ့ခါကျတော့ညို့ကျတော့ညက်လို့မတော့ဘူးလေတူကဘယ်ပုဂ္ဂိုလ်ဝိနတာပြပြဗေဒိယထကောက်ပြပါဗေဒိယထကောက်ပြပါလို့တော်တော်တော်မေးပေးမယ်ဝိဇ္ဇောဆိုပြညက်ကောက်နေဝိဇ္ဇောဆိုပြအရာကောက်နေမပြီးသေးဘူးလေဖုံးစံအတိုင်းပဲဒါပစ္စည်းတွေကြာနာခွဲခိတ်ဆိုလဲသမသီလပုတိပတိကုံခွဲတတိဆိုတဲ့ပုတိပစ္စည်းတွေကုံခွဲဟာအစတ်တွေဘာတွေကုန်တေချာလုံးကောင်းပါရဲ့တဲ့စေတီရနာမေတ္တာအဲ့လိုလေးနေဘယ်ပုဂ္ဂိုလ်ဝဒနာထားပြည့်ဗေဒိယထားကောက်ပြပါဝဒနာထားပြည့်ဝိသတ်ထဝီကောက်ပြပါတူတူပဲဗေဒိယထားနဲ့ဝိသတ်ထတူတူပဲဟောကြတော့ဗေဒိယထားကောက်ပြပါလို့မေးတယ်အဲ့လိုဗေဒိယထားကောက်ပြလာညက်စရာတော်ကြီးရဲ့နှီးကိုနှီးကောက်တာဖြစ်တဲ့ကြောင့်ညံနှီးခေါ်တာပါတဲ့ဇာကြရမှာတော့ညံနှီးတော့ပဲတော့မှာလေပုဂ္ဂိုလ်ဝဒနာဓာတ်ပြညာနေရကောက်ပြပါလက်နမလေးမှာဝိကျော်ဆိုအရာကောက်တာဒါကိုပဲမင်းနဲ့ဒီပြင်ဘာကိုမမေးတော့မရဘူးเนาะဒီဘာမှမမေးဒါပဲမင်းပါနတဝညတ်ဓာတ်အာဖြတ်နမငါးကဓာတ်ဓာတ်ဆိုတာလိန်ဝိပတ်ဓာတ်ပစ္စည်းကရိယာကာရကအပြည့်ဆုံးရတာပါပဲလေဝိပါဒပစ္စည်းကရိယာကာရကတခါတည်းအဓပ္ပိကြီးလောက်လဲဓပ္ပိကြီးလောက်တင်းလို့နေကြလဲနေတယ်ဓာတုဓာတုဓာပစ္စည်းပစ္စည်းထားလောက်တင်းလဲနေကြနေတယ်သူနေကြတော့မင်းပါအပြည့်အစုံကတော့ဟိုအကုန်ကတော့လေဝိပါဒပစ္စည်းကရိယာကာရက၆ချက်နံပါတ်၅မှာအဲ့ဒါပဲမေးတယ်။သွားလဲစာအတွေ့အကြုံရှိတဲ့ပုဂ္ဂိုလ်တွေခက်ခဲခြင်းတော့ရှိပါဘူး။စာအကြည့်များတဲ့ပုဂ္ဂိုလ်တွေကတော့ဒါလည်းအញ្ញက်ကိုဘာမသိတဲ့ပုံကြီးသွားမေးလိုက်။ဘာမှကိုမသိတဲ့ပုံကြီးမေးတော့ဘောလဲဘာမှမမသိတော့ရမ်းဖြေစားလိုက်။ရမ်းဖြေကြတော့လွဲ့ရောဟာလွဲ့ရောတမမမရဘူးဟာ။တမမမရတော့စာမျိုးပဲကြာဟာ။စာမရောသွားနေရမှာလေ။သမေရတော်မြေရမောလားနမမမဓာတ်ပစ္စည်းစသည်ကိုမေးပါလေဒီပြေဆောင်ကတော့လိန်ဥပဓာတ်ပစ္စည်းကရိယာကာရကခွဲခြားပုံကိုမေးပါလေဓာတ်လားဘုရုတ္တမှတ်လို့ကြောင်းပြောတာနော်မြညာမန္နန်၌လိန်ဥပဓာတ်ပစ္စည်းကရိယာကာရကပေါ်ပြပါဒါမျိုးလေးပေါ့ဒါမျိုးလေးဒီဟုတ်လားဟုတ်တန်း၌လင်ဥပါဒပစ္စည်းကရိယာကာရကပေါ်ပြပါပညာတော်၌လင်ဥပါဒပစ္စည်းကရိယာကာရကပေါ်ပြပါအဲဒါမျိုးလေးတွေပေါ့ဓာအာနံပါတ်6ကအာအာဘောကအာဘောကတော့ကျမ်းရင်း3ရလုံးအတူတူပဲကနံပါတ်1ရနံပါတ်6ရအတူတူပဲကနံပါတ်1နဲ့နံပါတ်6ဟာကျမ်းရင်း3ရလုံးအတူတူပဲအာဘောကအာဘောဖော်တာအာဘောဖော်ပြီးတော့သံဝန္ဒနာနာမည်ပေးတာဒါကိုအာဘောတခါတည်းတစ်ခုလုံးတွေ့မိတယ်တခါတည်းတစ်ခုစီခွဲမိတယ်ဘဝကျန်လိုက်အာဘောကိုပေါ်ပြပြီဘဝကျန်လိုက်သံဝန္ဒနာမည်ပေးပြပါလို့အဲ့လိုခွဲမိခြင်းနဲ့မေးတယ်ခွဲမိရင်ခွဲပဲဖြစ်တော့တားရောင်ပါလို့ပြီးတော့နှစ်ခုကြီးသွားမှဖြစ်နေတော့ဒါမျိုးပဲဟာမေးတာဖြစ်ရတယ်နော်မမေးတာတွေလျှောက်ဖြေအမှတ်တွေလျှော့ဖြေတာပဲနော်မလို့အဲ့လိုလျှောက်နေရလို့ဒုဒါပဲကြီးရတယ်ဒါတရားစွဲမေးတယ်ခါကြီးဝဲကြနေအာဘောကကိုပေါ်ပြရဲ့သံဃာနာမိပေးပြပါအဲဒီမေးတဲ့တိုင်းဖြေရအာဘောလည်းပေါ်နာမည်လည်းပေးအာဘောဘောလည်းခါကြတော့လည်းအနာရအာခြင်းပေါ်ခြင်းပြာတိတိကအာခြင်းပေါ်ခြင်းအမေးတဲ့တိုင်းပေါ်ပေါ့ဟုတ်လားသံဃာနာနာမပေးရလဲအကြောင်းပြနာမည်ပေးတယ်အကြောင်းပြနာမည်ပေးတယ်အတိအကျပေါ့ဗျာဒါပဲပေးတာလေမေးတဲ့အတိုင်းဖြေတယ်ဒါမျိုးရတော့မေးတဲ့အတိုင်းပဲဖြေရတယ်
ကျက်ကျက်နဲ့ရှာရှိပြီးတော့ရှောက်ပြီးတော့ရှောက်ရေးမရမှန်းတင်တော့ဟုတ်လားတဲ့ရမလို့ပြီးတော့ရှိရှောက်ရေးတယ်မပြေမှာမဟုတ်မဟုတ်တာမလဲပါလိရှောက်ရေးတယ်ဒီကတော့တော်တော်လက်ရှိကြတော့ဆရာရှိကမတော်တော့ဘူးတဲ့တော်တော်လက်ရှိကြတော့မရှောက်ဘူးအမေရမေးတာပဲဖြစ်ရတယ်တခွန်းနဲ့ကိစ္စပြီးတခွန်းနဲ့ပဲဖြစ်နှခွန်းနဲ့ကိစ္စပြီးနှခွန်းနဲ့ဖြစ်နှခွန်းသုံးခွန်းနဲ့ပြီးနှခွန်းသ
ပါဘောဓမ္မထေပါနဲ့အဲ့လိုလေးဟုတ်လားအဲရနံပါတ်6ကအာဘောကဒီလက်ခဏမှာ6လက်ဒီတိုင်းပဲအထသရိနံပါတ်6လက်ဒီတိုင်းပဲအာဘောပဲမိပါဒါအဖြတ်ဖြတ်တာကအဆုံးအဖြတ်ကိုပြောတာနမခွနဲ့ကြတော့ပတ်အဆုံးအဖြတ်ကိုမိတယ်ပတ်အဆုံးအဖြတ်နော်ဒါကြပါတော့ဝိသတိဝိသတိပရိဒတိဘောဝိသတိအဘဝဇာဝအဘဇာမြင်စဲနဲ့အပရိဒတိဘော ဝိသတိဝိသတိနပါတုတင်ပပမဘာဒနိအကြောင်းပြဆုံးဖြပါဒါမျိုးလေးဟုတ်လားပါဆုံးဖြရုတ်တိအာဟုထုံးနှင့်ပုံစုံတုံမြဲစေကြောင်းလက်တရုတ်တိအထာယုတ်တိကဘာဝယုတ်တိဒီနှစ်ကွာချင်းချင်းပြီးတော့အကြောင်းပြဖြပြနမခွနဲ့တို့ရှစ်တို့ကတော့ညာကြီးရှင်လေးရဲ့လက်ထက်မှာဗျညာနဲ့ချင်းဖြရတယ်ဗျညာနဲ့ချင်းချင်းပြီးတော့ဖြမရတာဗျ ဝိသတိနပါရုတင်ပပမန္တလေသတ္တမပဒမဘပမလေအဲဒါမျိုးတွေဟုတ်လားဟုတ်တင်ညတံဟုတ်တံဟေတံဘပမလေတောင်းပြဆုံးပြပါဒါမျိုးတွေဟုတ်လားအဲ့လိုစသဖြင့်ပအဆုံးအဖြတ်ကိုနမခွနဲ့မှာမိပါပဲဒါသရအခြေခံလဲပါမလေနိယံလဲရမလေနိယံလဲကြက်ထားမှာပဲနိယံရှိကြမ်းစသဖြင့်ကျုပ်ထားရတယ်ဗျ นิยามะนิยามะเวเลนิยามะตบาวะโดลาเวเลสัตวะสารานิสนิทตบาวะนิยามขอลาเวแต่อ่าเพ็ดนิปะเนติเนนำมาชื่อกานินิเปียวเองอุปสานิอุปสาก็นิชื่อกันแลผู้ชื่อเพมาปาริตานิเลเสรุพิเศษก็ปาริตาไอ้เนี่ยลูกก็ไม่มา ဥပဇာလဲဥပဇာ7ပါအဲ့ဒီဥပဇာ7ပါလို့မှာမပါတဲ့အေကတိဥပဇာလို့ခေါ်လဲရှိသေးတယ်အမီပူဇာလို့ခေါ်ရှိသေးတယ်ဒါလည်းမြင်ပါပဲတို့နေရာနေသူပုဒ်တိပတ်တိတွေ့တဲ့အခါတခုခုမှာနေ့စနေရအောင်ကြံစီကြရင်အခြားပုဒ်တိမှာလည်းနီးနီးပြီးတော့လောက်တတ်တာပဲဒါတည်းကတခုခုမှာစိတ်ဝင်စားစွာနဲ့အေးဒီနေရာအားလုံးစိုက်ကြည့်မှာ ဒီညာကဟိုးဒီညာအလားတူပုတ်တခုတွေ့တဲ့အခါကျတော့ညာတက်ကကူးသွားတာရညာလေးနဲ့ရှင်းကလေးတိသွားတာရအတိညာလေးတွေရသွားတယ်ပဲနော်အဲတော့နေတဲ့ပြီးတော့ဥပဇာတဲ့သူတို့ကလည်းတွဲတာလည်းရှိတယ်ခွဲမိတာလည်းရှိတယ်ဘယ်ပုံနဲ့နေကိုပေါ်ပြပြီဘယ်ပုံနဲ့ဥပဇာကိုထုတ်ပြပါအဲ့လိုလဲခွဲလဲမိတတ်တယ် ဘာလို့လဲနေဥပဇာကိုအကြောင်းပြထုတ်ပြပါအဲ့လိုလဲခွဲလဲမိတတ်တယ်အတွတ်ပြခွဲခွဲပဲဒါရအသွာလားချင်းချင်းပြီးတော့ဖြေးပြအဲ့ဒါသူ့နံပါတ်ကျမှာသူပြောရမှာကမင်းမဲ့အစီအစဉ်ကိုသာပြောတယ်ခွဲကနော်မင်းမဲဥပဇာမင်းမဲပြီးတော့ဥပမာစတုကထုတ်ပုံလို့ဥပရိချာထုတ်ပုံလို့ဆိုတာလဲနမရှိမှာမင်းမဲဥပမာစတုကဆိုတာ ဥပရိချာထုတ်ပုံဆိုတာဥပမာနာဝကြရရတယ်နေရာပဲနေရာမဆိုရတာကြီးတယ်ဥပရိချာထုတ်ပုံဆိုတာတတ်မှုပဇာရတဲ့ပုံမျိုးဒီမှာရတယ်ငါတို့ပုံနဲ့သူတွေ့တဲ့ခါကျနားလည်လိမ့်မှာပေါ့နော်အဲတော့မိမဲဥပဇာမိမဲဥပမာစတုကထုံနိမိမဲဥပရိချာထုတ်ပုံထုံနိဒီမိမဲပတ်ပတ်ဆိုတာပါဠိစီတာကိုပြောတာပါဠိစီတာပတ်စီတာပေါ့ဗျာ ပါဋ္ဌပါဋ္ဌကိုပတ်လို့ထာဝံဘက်ကလတ်လောက်တာပါဋ္ဌပတ်သူရဲ့ပရိယေဖြစ်တဲ့ပါဠိ
ညမစကားကိုပါဠိလိုအစီခိုင်းတာပါဗျာနော်ညမစကားကိုပါဠိလိုအစီခိုင်းတာဒါလျံကြလဲကိုလက်ထားတဲ့အတ္တကတာဝိဇ္ဇာလေးနဲ့တို့အတိုးတော့ရေးတတ်တာရှိတယ်ဒါလျံကြလဲခဏများများတော့ရှင်ချင်းဒီကဒီရအဲ့ဒီနေရာကျတော့သရာအဆောင်ကလာပြီဗျာဝိသဝါစကမကွဲရတာနဲ့လိန်ဟုတ်မကွဲရတာနဲ့ ပါဠိလေးအဲ့တော့ပါဠိကျွမ်းကျင်မှုရှိမရှိနမကုသဖတ်လိုက်နမကုသကျော်ဖတ်လိုက်တိတယ်သူရှိပုံသားပုံကြည့်လိုက်ဩပါဠိအနေထားအတော်ညံ့သေးတာပဲကံကတ္တလည်းမကွဲရှာဘူးဟုတ်လည်းသူနားမလဲရှာဘူးဝိဇ္ဇာဝါစကားလည်းကုသိတိကုသဘောမပေါက်သေးဘူးသူကရမ်းပြီးတော့ရှောင်ရင်းနေတာ သာသနာလည်းဘောပေါ့မယ်လေလူငယ်လေးပါပဲမြည်လိုက်သာသနာလည်းမကွဲသေးဘူးမကွဲတဲ့ပုဂ္ဂိုလ်မရလည်းဘောမပေါက်တဲ့ပုဂ္ဂိုလ်ကြလဲဆိုတော့ခက်တယ်ကြတယ်ပါလေနှစ်တိနိတဲ့နံပါတ် 10 ကိုယ်တို့ဘုထုတ်ပြပြီးတော့ဒါနေတိနိထုတ်ပြပါအဲ့လိုမျိုးပါနော်ညမနာနဲ့ဓာအရာဝီရေဒေသနာဟာရနေတိနိထုတ်ပြပါဟုတ်တယ်ဓာအရာဝီရေခန္ဓာတရဏဟာရနေတိနိထုတ်ပြပါအဲ့လိုမျိုးလေးဒီပေါ်ရအဲယနတဝညဓာအပြဏိပနေတိနိ ပါရာဇိကာ7ပု္ပ္ပာလွယ်စွာမှတ်ရန်စီးတဲ့ပါရာဇိကာရဲ့ရှိချက်ကဒါပါပဲတစ်နှစ်လဲတာပဲဟုတ်လားတစ်နှစ်လဲတာပဲတစ်နှစ်ပါလုံးဆုံးရင်တစ်နှစ်ပါလုံးဒီဆယ်ခုပဲလဲပတ်သွားနေပါလားလင်းကားချောင်းနဲ့ကြားထဲမှာတရားမှမဆွဲတဲ့ပုဂ္ဂိုလ်တစ်နှစ်လဲတာပဲတစ်နှစ်လဲတာပဲဒါကြီးသွားနေပါလားနောက်တော့နားရီပူလုံးအားကြီးခုနကြွလို့စီသိခဲ့မှတော့မကြံတော့ပါဘူးဗျ ပါရာဇိကာဆေပု္ပ္ပာလွယ်စွာမှတ်ရန်စီ နေတဝေညေတအာဖြာနိဗ္ဗာနိတိမိပါရာဇိကာသေဘုဇံလွယ်စွာမယံစီအဲဟောပြီဟောပြီဟောပြီဟဲ့တိလဝန္တာနေတဝေညေတအာဖြာနိဗ္ဗာနိတိမိပါရာဇိကာသေဘုဇံလွယ်စွာမယံစီနောက်ကလေးတစ်ပတ်ကြည့်ပြမင်းမထက်ဖြစ်ဆိုလက်ကံနှဲ့လာလေဒါပါပဲအမေဩဘာကြီး နေတန်းသာကြီးညင်းရတာပဲဟုတ်လားကြက်လက်ဟောတယ်ဒါလည်းဒါပါပဲအမြဲဩဃာနီအမြဲဩဒီတော့ညင်းရတယ်တခါလာလဲဆရာတခါလာလဲဆရာလားဟုတ်လားအဲ့ဒါလည်းနေတဝညာသာအာဖြာနိဗ္ဗာနိတိမိပါရာဇိကာသေဘုဇံသေဘုဇံလွယ်စွာမယံစီတနေ့လာလဲဒါပါပဲ အမြဲဩဃာနိတနည်းလာလေဒါပါပဲအမြဲဩဃာနိဓာတိထဲဆိုမှတ်သလားဟဲ့ဒီတော့မှတ်တယ်မှန်ပါမှန်ပါဘူးအဲတချို့လင်းကားညှောက်ချောင်းနေကြတယ်မှာကြမ်းမှာမဆွဲဘူးဒီကြဲကြီးပဲနှစ်တဲ့နှစ်တင်ဒါကြီးပဲနောက်ကပူတော့တက္ကသီလခံစီကံကြတော့ဒါဒီဝကြဟကြမ်းဆိုင်တော်ဟုတ်ရအထာတရင်တော့ဆိုင်သေးပါဘူးထာတရင်ဟောနောက်ဝကြကြဆိုင်နေ နတ္တကိဉ္စဝိသကဟိအာနိရုဒ္ဓိနတ္တကိဉ္စဝိဝိကဝိကဟမလို့ကမေတ္တဝိသကဆက်ကဆက်ကပါဆက်ကဝဇ္ဇနာဆက်ကပြောတာဝိသကဟိအာနိရုဒ္ဓိတရကံဆက်ဖို့ကနမတ္တိကတဲ့နတ်အနတ်ပေးပါပဲတဲ့ပါရာဇိကအတိုင်းမှာ နှစ်ကအတက်ပါရာဇိကအတိုင်းပါပဲတဲ့အတက်နဲ့အထွက်ကိုမေးတာပါ
အဲ့တည်းနဲ့အတွက်ကလည်းပါရာဇိကနမဝဇ္ဇာမျိုးစားပွဲမှာဒါတိလက္ခဏနမနှစ်မှာကြံတက်တာပါတယ်အထွက်ကလည်းပါရာဇိကနမသုံးမှာစာဇ်ကျွမ်းကျင်ခဲ့မှာဒါအထွက်ကလည်းထွက်တတ်ပါတယ်ဒါကြောင့်တက်အတက်ပြောရင်အထွက်လည်းပါတယ်နဲ့တက်ကိဉ္စာကိဉ္စာကတော့ရှင်းလုံးကတော့ကိဉ္စာပိစတုကလို့ခေါ်တာဟုတ်ပဲနမသုံးမှာထုတ်တဲ့ဥစ္စာ ဒီလက္ခဏာမှာသုံးမှာထုတ်တာကိဉ္စာပိစတုကပါရဒိသောအများအပြားဖြင့်ကိဉ္စာပိပါမထုတ်တာကများတဲ့ကြောင့်သူ့ကိုဥပါလက္ခဏအများကြီးမှတ်ပြီးတော့ကိဉ္စာပိစတုကလို့ခေါ်တယ်သူကလည်းကိဉ္စာပိပါပါမပါပါပဲအကြောင်းအကျိုးရနိုင်တဲ့နေရာဘယ်နေရာမဆိုစတုကထုတ်ဖြစ်တာကြီးပဲကိဉ္စာပိပါမရဲ့လို့မဟုတ်တော့ဘူးကိဉ္စာပိတော့ကာမေစာတို့အာရုစီလက္ခဏအာရုစီတို့ သာဒီဖြင့်ပါရတဲ့ဝကြမ်းမ်းအဲ့လိုပါရနေရမှာထုတ်တာမလို့အများအားဖြင့်ပါရတဲ့ဥစ္စာကြီးပြီးတော့ကိဉ္စာပိစတုကတို့တို့တို့ပြောတော့သောတကဘောဂါတိစတုကလို့ခေါ်တယ်သောတကဘောဂါသောရဏပရိဟာရတဘောဂါပရိဟာရလေးချက်ထုတ်တာပါပဲအဲ့ဒီလေးချက်ထုတ်တာသောတကဘောဂါစတုက ဘယ်လိုမှမဟုတ်ကိဉ္စာပိစတုကကိဉ္စာပိစတုကဒါတိလက္ခဏနာမှာတော့မှာစတုကထုတ်ပုံကိုမြည်ပါလေအကြောင်းအကျိုးရနိုင်တဲ့နေရာဘယ်နေရာမှမဆိုထုတ်လို့ဖြစ်ပါလိမ့်ရအကြောင်းနဲ့အကျိုးသာရနိုင်မယ်ဆိုရင်ဘယ်နေရာမှမဆိုသောတကဘောဂသတုကထုတ်လို့ရပါလိမ့်ရအဲဒါကိဉ္စာပိစတုကဆိုတဲ့သောတကဘောဂသတုကကိုနံပါတ်3မှာမြင်မယ် နမလေးမှာကြာဝိစက်ပါဝိစရာဝိကဟပြုတာဝိကဟပြုတာဝဆနာထပါပဲဝိဇ္ဇောပါပဲဝိဇ္ဇောဆိုပြီးတော့ဆက်ကဝဆနာဆက်ကထုံးမယ်ဝိဇ္ဇောဆိုပြီးတော့ဝဆနာဆက်ကထုံးပါရာဇိကံကတော့ဝိဇ္ဇောဆိုပြီးတော့အရာကောင်းမယ်ဝိဇ္ဇောတော့ဆိုရတာပါပဲဟောကဝိဇ္ဇောဆိုပြီးတော့အရာကောင်းမယ်တရားဝိဇ္ဇောဆိုပြီးတော့ဝဆနာဆက်ကထုံးမယ်ဒါတို့နံပါတ်ကြာပြောလာလို့မပေါ်တာတည်း ဝိကဟပြုပြဝဆနာဆက်ကထုတ်တာကိုနံပါတ်၄မှာမင်းမယ်တဲ့ဗျပြည်ပြင်ဟာဘာမှမေးခွင့်မရှိပါဘူးဗျနော်ငါကျတော့ဟိတ်ဟိတ်ပတ်တဲ့ရရှိတဲ့နေရာမှာလဲတံပါအခိုင်ခိုင်းပြီးတော့ဇာဇတ်စတိကိုမေးတတ်တယ်မနော်ဟိတ်ပတ်ပါပဲဟိတ်ပတ်တဲ့ရရှိတဲ့နေရာမှာလဲဟေးရတမန်အခန်းခန်းတတ်တယ်ဟိတ်တမန်တွေ့လာပြီဆိုရင် လာသမန်တာသမန်ဟိတ်သမန်တတုတုပဲတို့ကရဘဝသမန်အဲ့လိုခွဲပုံလေဒါဟိတ်သမန်ရရင်ဘဝသမန်လဲရှားရပါဘူးအဲ့ဟိတ်သမန်ခံပုံနေမယ်ဒါလဲတစ်ခါလောက်နှစ်ခါလောက်နမူနာလေးရသွားရင်ကျန်တဲ့ဘာနာတော်တော်ရစာကြတော့နိစ္စနေရသွားရင်ရပါတယ်နိစ္စနေပဲမရဘူးပြပုဂ္ဂိုလ်ကြောက်လေထုံးဒီလိုလာကြအတိက ဒီနေရာမှာထိုးလို့မတော့တော့ဗျအဲရဟိတ်ပတ်တိုက်ရိုက်ရှိရင်လဲဟိတ်တံပါအခန်းခန်းတတ်ဟိတ်ပတ်တိုက်ရိုက်မရှိရင်လဲဟိတ်အပြင်ခိုင်းပြီးတော့တံပါအခန်းခန်းတတ်တယ်ဟောမင်းညမနာမင်းညမနာဟိတ်ပြင်ဝေလံမှန်ခံပြပါလဘိတ်တော်ကိုလဲကြောင့်လို့ပေးထားတာဟုတ်ဟာလဘိတ်တော်ကိုဟိတ်ပြင်ဝေလံမှန်ခံပြပါ အန္တရာဒါပေယံကိုဟိတ်ပြင်၍တာမန်ခံပြပါဝေစတိကိုဟိတ်ပြင်၍တာမန်ခံပြပါတိဋ္ဌတိကိုဟိတ်ပြင်၍တာမန်ခံပြပါသာတဟိတ်ပြင်ရမှာပြတဲ့ဟိတ်ပတ်တိမဟုတ်ဘူးတဲ့ရဲ့ဟိတ်ပတ်တိမဟုတ်ဘူးအဲ့ဒါဟုတ်တယ်မြေတံမှာဟုတ်တံကိုဟိတ်ပြင်၍တာမန်ခံပြပါဘဂဝတ္တကိုဟိတ်ပြင်၍တာမန်ခံပြပါအဲ့ဒါမျိုးတွေနော် တေင်္ဂါယေယံကိုဟိတ်ပြင်၍တာမန်ခံပြပါဒါမျိုးတွေဟိတ်ပြင်ပြီးတော့တာမန်ရှာပုံနိစ္စနေကိုနမ၅မှာမေးပါတယ်တဲ့ဟိတ်အာနမ၆ကခုနပါရာဇိကံတမ်းနဲ့နမ၆ကတော့အာဘောဂနဲ့တောင်းဝန်းနေတာနေရုတ်တိခုနှစ်ကြတော့နေရုတ်တိနေရှင်ယုတ်ပြီးပုံကိုမေးတတ်ပါတယ်တရားယုတ်ပြီးတော့မှတော့ 60နှစ်နဲ့ဗာလိနဲ့တွက်တာပေါ့ဗျာနေရုတ်တိနေကြ 60နှစ်မလိုတော့ဘူးရာပြုခြေပြန်နေလွန်၅ဓာနေရုတ်တိနေရုတ်တိနေ၅မျိုးနဲ့တွက်ရတယ်
ก็ตอนแรกก็เชิญดูตัวเราสบายยามนะครับสี่เส้นได้ไม่เปลี่ยนตัวตู้เส้นไม่เปลี่ยนอะไรเด็กกว่าตัวถ้าจะว่าครับสี่เส้นได้ดูอะไรเขาจะจะว่าเอาไปยัดที่ยันยุบไปทั้งเนี่ยยัดที่ยันยุบไปทั้งเนี่ยยัดที่ยันกระหังนี้จะจัดตัวจะมาแบบนี้เป็นยามมามาฮะเนาะยัดท่าอีดันยัดท่าอีดันสุดอ่ะยัดที่ยันที่อย่างบาลูยามเลยตัวยัดท่ามาเอาเลยเอาไปยังเนี่ยนอกจากเลยยาลายามเนี่ย แกอาบิดาเนี่ยยาลาล่ะประตูก็เอียงลงมาเลยปีเดียวเราก็มาละเนี่ยอาบิดาเนี่ยเราก็มาเป็นหนูแต่ราศีกันจำมาอย่าที่อย่าท้าอีดามันเลยอย่าที่อีดามเชื่อว่าแต่ถ้ามาเอาเลยอาราตาบิวเอามาแล้วก็อีดามาเลยยาลายเอามาเพื่อตู้ก็เอียงลงมาเลยสามสองอาโกนั่งตรงนั้นอยู่ประตูตรงนั้นเลยอีมาด้วยช่วยระดับอยู่ นกอาโกงชี้เลยชี้อ่ะที่เขาเราตัดดีอะไรแบบยันบัวเองได้ไหมยาอาโกงปอละก็มาอาโกอาราตัดดีอะไรเอออะไรไม่รู้เนาะยาที่เดี๋ยวก็ยาที่อีดังหูสูรุลีอาโกอาราตัดดีเช่นวันนาบิการะยาลาเช่นวันนากรรมนี้ดูดีนี้ยาที่เดี๋ยวปีบดีมันมาปีเราอย่าอยู่ต่อปีต่อปีจะมามามาเนี่ยแต่ละสิ่งจะมีเจ้าเลย ตราชีจะไม่จ้าหรอกสันสังอาโกนั่งตรงนั้นยกประตูตั้งมาเลยอีมาตัวช่วยระดับอยู่นกอาญาอาคงยกยะธรรมะอาโกอารันดาอยู่เลยแต่ยังนิรุตินิยมปีเดียวสมัยตราชีกันจ้ามาดานมาปีเดียวเอลมาบ้าตราชีกันนี่เลยรู้บ้าดีเลยเนาะตราชีกันนี่เลยบ้าบ้าดีเลย แต่จะที่เขาแสดงมาไม่รู้ว่าเลยอย่าที่กันให้ยาลายเช่นจูบพอดีบ้าคนนั้นเรียนตะโกนนั่นเลยจะบอกว่าท่านที่มาปากกันมาเลยอย่าที่กันให้ยาลายเช่นจูบพอดีบ้าโนกายาลายว่าจูบสิเลยยะธรรมะเอาอะไรดับอยู่จะจูบสิจะบอกเช่นเดียวกันแล้วเราอย่าจังเอาอะไรดับอยู่จะสุดหรอยาลาโรเอาอะไรดับอยู่จะจูบสิเลยเฮ้ยอ้าโนกูเรียเอาอ้าได้หนีบ่ปลาลูกอ้าพี่อะไร นกอาญาลาเดียวมากันเนี่ยยาวจอมผิดว่าเลยอ้าวรัตตาปิวัจจันทร์จอมหัวพี่ว่าสิยาลาเจนจ้าวยาอาคงจอมรัตตาปิวัจจันทร์ละบ้าอาจารย์อาจารย์ไม่เจอเนาะยาชาอีจังตัวพี่แต่ยาบาลูลาเลยยาลาเจนจูหัวพี่ว่าเอาอะไรนะปิวัจจันทร์จูสิเดเออเออโลลิเดนี่เราดีนี่เราจะนิสโอมแม่พี่พี่ยองเลยเจ้าเดียร์นี่เราดีนี่ไม่ยาวแต่ราศีกันจ้าวตัวยา อะไรนัดเจอกันซะไว้สักก็ให้อานิโรธที่ส่งเพียกาถาอะไรก็ต้องมาไม่เส้นที่ส่งเพียกาถาอะไรก็ต้องมาไม่เส้นที่นั่นไม่ใช่จ้ะหรอส่งเพียที่เป็นส่งเพียก็ไม่บาดเลยปัจจุบันนี้เราไม่ได้ไม่ก็ไม่รู้บาดเลยที่เป็นส่งเพียจะไม่ได้เลยจะจำเป็นอะไรก็ไม่ได้เลย เชื่อกันเนาะสุดานี่ให้มองนี่ก็มีแต่เด้มาสั่งเชียวนี่ให้เจ้าบ่าวสุดานุรีมีแต่เด้ป้าเจ้าสุดาเจ้าลีมีแต่เด้ป้าเจ้ามือบาจุยอะไรเหล่าชูบิดามีแต่เด้เตี้ยวบิดามีแต่เด้เนาะเฮ้ยไปแบบส่งเจ้ากูนั่นไม่ใช่มาไม่ได้ก็ไม่ปงตะโบรีเนี่ยต้องที่เศร้าใจเด็กกูแล้วฮัลโหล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 ที่เด็กบอกอะไร ส่งเพียกาถานามาโกะกาถาปาราจิกานามาโกะว่าสุนิยาปาลีสิโกนะเป็นเลขานามาโกะกาถาปาลีสิโกนะตัวใจเย็บบาลีกาถาส่วนใหญ่กาถานามะสันนามะอภิคันใจเย็บบาลีกาถาแต่เราเรียนมาใจเย็บบาลีกาถาส่วนใหญ่อธิบายถ้าภาวนาเลย ทั้งอาบัติสันเลยอาจารย์เนี่ยมันไม่ไปบ้าแต่ไม่ไปเลยค่ะอาจารย์เนี่ยอามีเปียบ้าบาลูไม่เองกาถาโยสังโยนนโนลงไม่ได้หรอกแม่อาจารย์เนี่ยกาถามีเปียบ้าส่วนกาถานามัยเปียกันได้หรอกแม่เนาะตามอาบิเมย์กาถานามัยโยสังนามัยโยไม่ได้หรอกแม่ตามอะไรส่งนี้อาบาลีกาถาสิขันได้ ก็ยิ่งว่าจะโอ้ที่เป็นมาพี่เอาวัดดามิโอกาถาสิโกมาวัดดามิโอส่วน
Shilong Bhai Alu Sikong Khen Shide. Wadda Gata Sikong Bhai Vada Wadda Gata Da Miu Dede Sikong Khen Shide. Miu Bhai Jeje Bhenna Sikong Lo Ya. Wadda Gata Da Miu Dede Sikong Lo Ya. Samu Lidhi Bho Ya. Atu Ni Adi Lali Mabok. Gata Sikong Naro Ya Adi Yari. Tiri Set Long Bhai De Set Long Bhai De Set Long Bhai De Set Long Bhai Sikong Naro. San Sikong Naro Dara Rasma Bhai Uza Dara Long Bhai Bhai Mima Bhai Dara. Taro Taye Bhai Gata Ole. Sisiriro Namai Ape Khanda De. Sonia Bali Ole. Gata Chiang Aji Khanda De. Aji Khanda De. Shilong Bhai De Mima. No? Ayam Songkya Gata Alenga. Alenga. Alenga Mabare. Linga Pinsama Rima Bare Thai Baba Sadi. Tobo Mibare Tobo Mibare. Nina Manana Daya Utu Baba Baba Nubaba Tobiala. O Dignitan, O Dana Daya, will you go Baba Nubaba Tobiala? Dina Dona Daya, will you go Baba Nubaba Tobiala? Dinga Yana Daya, will you Baba Baba Nubaba Tobiala? Sadi Hala. Hello. Alenga Topongo then. Topongo Namata Sema, Mega, Dipin Bama, Mego Shiva. Songkhya Gata Alenga Toma Mizinti. Tilekama Sebosa Lueva Makombi. Tilekama Sebo Mibare Lule Mabuara Dababe. Tilekama Sebosa Lueva Makombi. Hello, good enough. Nanda Krishna Vishakahe Anirudhi Sobhya Gata Alenga Toma Mishindi Tilakama Sebosa Lueva Makombi. Nanda Krishna Vishakahe Anirudhi Sobhya Gata Alenga Toma Mishindi Tilakama Sebosa Lueva Makombi. Nanda Krishna Vishakahe Anirudhi Sobhya Gata Alenga Toma Mishindi Tilakama ဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒီစီကံအတိုင်းနဲ့သွားမှာပဲเนาะခက်တစ်ခေါက်ဆိုလိုက်ကြပါရစီကံရောဒီလက်ခံရောဒီအတိုင်းနဲ့ဒီနှလုံးသွားမှာတဲ့ဟုတ်ပြီဟုတ်ပြီဆံမေးပိုးရင်ကိုခက်ကလည်းဆံမေးပဲခက်ကိုပြเนาะဇာမလမပါပဲ ਨੇ ပါဠိတော်အထဝဒါကြီးဒီတိုင်းပဲပါဠိတော်ဆိုလဲအထဝဒါကွန်းအနေဆိုလဲနတ်တော်တော်ဒါကွန်းနဲ့တိကောအနေဆိုလဲအာဒီဘကဘယ်လိုပြောတာကွာအဲ့ဒါပါဠိတော်တဂရဏီကွန်းနဲ့အဲ့ဒါဘာဆိုလိုတာကွာမှတ်ရပါသုက္ကတော့ဘာဖြစ်ဟဲ့အဲ့လိုနေရှောပြောဇာမေဘမပါပဲနဲ့သွားနေတော့စာသင်ခြင်းနဲ့စိတ်ကမရှိတော့ဘူးတဲ့ကြလားစာသင်ခြင်း ကောင်းတော့ကောင်းတယ်တပည့်တော်တို့သိစိတ်မဝင်စားဘူးမကောင်းဘူးလားကောင်းတော့ကောင်းတယ်ဘုရားကောင်းတယ်ရှင်လားဒါမဲ့ဆွဲအားလေးရဆွဲအားကဟောဘုံနိဗ္ဗာန်တော်ဆွဲအားလေးရှိတော်ရှိတာပေါ့တော်တယ်လဲလောလောဆယ်အနိကဆွဲအားလေးရမရှိတော့အတ္တတယောကြီးတည်းမရှိတော့ဘူးရအဲရရှင်းဆရာတော်ကြီးကမဖြစ်ဘူးဒီစနေလေးတော့ထောင်းအောင်ပါသာသနာပြောင်းနေမယ် တရားတရားစစ်စစ်မြတ်တာစတတ်ကြစတင်ရမယ်ဆိုရင်တော့ဖြင့်သာသနာမကြခင်ပြောင်းပါသာသင်ခြင်းတည်းရှိမှာမဟုတ်ဘူးဒီစနေကလေးလောက်ကြအောင်လို့ဆိုပြီးတော့ဇာမေဝဲခက်ကလေးနဲ့ခက်တစ်ခက်ပြောင်းပြီးတော့စီရင်ကြရတာဗျာဆိုကြည့်ရအမျိုးမျိုးကြီးမှုပါပဲဗျာပါကြမယ်အောင်ရဲ့ဟောလေးမလေးပြေးမကွာ ပါရီပါရီပါရီပြီးလို့ရှင်ပါရီပါပါပေးမကွာကဲဆူရီရလဲဘလောက်ဘလောက်ဘလောက်ပေါ့ကွာအဲအဲ့လိုစတင်ရင်ကြီးရဆွဲအားလေးနဲ့ခုံလေးနဲ့ပေါ့ဗျာအဲ့လိုလုပ်ပါလေစတင်ခြင်းရမှာအဲ့လိုခုံလေးတွေနဲ့ပြပြီးတော့မှစတင်ခိုင်းတာပုဒ်ရှင်ဆိုတော့လဲအနိကရောင်းနေကြီးပြီးတော့မှတင်ရတာပေါ့ဗျာ တယ်ရောက်ရအောင်သွားတယ်ဟုတ်လားအောင်သွားတယ်တို့ရတဲ့တွေ့ရင်ဒါပဲမေးတာကွင်းလေးကဘယ်နှတန်းရောက်ပြီလဲဖေဟုတ်မေငွေလေးနေဘယ်တမလက်ပါလားဟေ့
kau ini apa nak dah lepas? Aci yang dua bi, ini sahaja hantar ni dia. Oh me, cari pasal na. Ada kita sahaja di Bali tu sahaja, kan ni luar ha. Luar ya, no. Tu kongsi ni, tu sendan ni ni. Biro lepas dia, nota le, jangan dia ni Bali Bali guru galau. Anak tu le, yang saya dah lama tak jadi jadi ceri guna risalo. Nyanyi lagi ada dong sih dia, cuma dia ini dia itu hati ini kalau dia dapat apa, tu dia tak bongha, awalnya ni, hana bongha, awalnya ni, hatong bongha, baca lor le, baca dia le, pihak tong bongsa nong siapa ni? Hello, sama dua ni ni hello, ini pihak dia le, eh ada sih tu lupa siapa ni, no dia, Malaysia ni le tu, sendal ni ni, tempat tu tu, kongli ni. Bali ini, nyali ini, bodiya, kono ka Bali le, pasi le, nyali le, pasi le, eh lalu juga cakap, teh, jaya orang tuh sampai lejo. Si atas bangguannya, salau jale, roji ya bau mabir le solo. Nanda, menda, yang hambawa, tiu orang lo piala, nalung ini jaya orang bau mabir. Nanda, menda, ne yang hambawa mabir tiu dia ni bapa. Tiada demi dia, ngatau juga membo, tahu juga mem. Karena, karena berakulian itu sesuai dia. Oh, hari sesuai dia sesuai oh, lama nyawa umaji ayunnya, nobel aja. Ayun, karena berakulian ini, no, nanti orang nanti ayunnya dia, karena berakulian ini bukan nobel aja. Karena berakulian ini sesuai dia, lama nyawa nyawa umaji ni pula. Yang umat ini ni, anak berapa kalian berdua cowok ni kuat, anak berapa kalian ni aku cowok apa dia, anak nanti kau tuan, nanti milih dia, hey, anak berapa kalian ni, nanti milih berdua aku cowok ni kuat, anak berapa kalian ni, nanti milih siang tidur aku nak tidur yang umat ni masuk masuk apa dia, okay, bapa cakap dia masih, bapa cakap dia masih, nanti milih siang tidur laka dia. Kami juga tercium kue itu memilih untuk anda. Tapi nak milih dosen lah. Hei, nolor apa ya? Ya siapa ni? Hamba pujo dah ada, pujo dah ada. Amana suhu suhunya kena benar dia ada. Suhu suhunya kena. Ada ni nak milih dosen ni ada utara ya. Nado malinya dia, pemahamannya dia tu je. Omli dia. Nak demi dosen itu dia atau dia cuma berjauh kan? Mula dia biar dia dia ya nak demi dosen ni dia dia atau dia ni, yang buat dia dosen dia dia banyak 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 ni berlawan siap. Seni yang dua dia dua, tetapi memang atau yang dah pergi dua dia, ada urusan yang seni dia mencaja. Nak demi ayah mana yang ni kaya umur macam apa? Yang ada cahaya pun tu, macam tu tu lah. Kamu asyik ni ni, oh ya. Dia tu kan, nanti belok jenol, belok jenol nado. Nanti ni belok jenol mana? Kini dia ada. Tetapi memang ada yang nak cedah, nanti ni lagak cedah, macam mana? Di korol ini dek, wah, sozo bayi dah, wah, sozo bayi nama ni, wah, awal ni mampir ni, bapa tu sekali ni mampir ni, siapa belok mampir ni, hanya buat wah cahaya. Nah, rasa ini ni dia ni salah tu tu semua dua kali ni. Nale tu apa? Ia baca garam ni. Nak apa apa? Dikah tumbuh dari kagalo. Saat ini ni dia ni lembap apa? Air macam ni macam ni sebulan jadi, jadi sebulan jadi. Nada memilih apa dia ya tinggi. Ada jam apa? Sobi. Oh, masih juga lembap dekaran ini. Piala. Saat ini kaya ni ada. So tu benda lembap dekaran ini siapa tahu? Nada tahu apa? Ada yang dekat riba, nanti aku siapa, pisang, buah, jom, jom, nyojom riba. Eh, hello, sadar tak mana, baru boleh, cembola, baru boleh sadar sih nak, cembola, kita aku riba, nak cembola ni, solonlo, solonlo, sadar ni nanti bawa lah, kita sura, kita sura, he, loka mah petu di mana sura mahu, dia suri bo, di zaman ini bentuk siapa sih? Di orang di masa ni ada tu kagak lagi kita ni ko cuma lama he, ah bayam ni di tu kagak orang kalau, kalau ni dan tu dia sebila,
နောက်တော့လေးမှလမ်းမှပြီးကားတဲ့ပုဂ္ဂိုလ်ကျတဲ့စတ္တပိတရားထုတ်ပေါ်တာရမရဘူးညာတားမရဘူးညာဘုသူရလည်းအမှတ်ဖြစ်ပါတော့ဒါကြောင့်ကိုတတ်ထားတဲ့ပညာတွေဟာကဲယုံတတ်မသုံးတတ်သိမှတ်တင်ညာရှိတတ်တော်တတ်တယ်ဘဝတိုင်းမှာဘာမှသုံးမရဘူးဒီပညာပါရတော့ပါလေဒါပညာရှိမဟုတ်ဘူးတင်ညာရှိသူဆောင်လို့အောင်ထားတာတင်ညာနဲ့အောင်ထားတာဒါဟာဘယ်လိုရှိကြမှတ်ထားမှတ်ထားမှတ်ထားရေးထားရေးထားမှတ်ထားကြက်ထားကြက်ထားကြက်ထားဘာကြောင့်ဘာဖြစ်တဲ့အကြက်ထားကြက်ထားကြက်ထားအဲတင်ညာနဲ့မှတ်ပြီးတော့ပြတ်သားပြီးသိကြတယ်နဲ့တို့အောင်သွားတော့ပါဘဝတိုင်းမှာခြားချီတုံးတော့ပါမှသုံးတဲ့ပါလို့လောကလည်းဒီတိုင်းနဲ့သူရှင်နဲ့တဟာနေဦးကြတယ်နော်ကြာအခုတော့အောင်သွားပြီတဲ့ဘဝလေးခြားပြီလေအဆုံးမမတည့်ဘူးဆရာအောင်သွားပြီနဘာတာဂုံဘူးနဲ့သုံးဘာတာဂုံဘူးနဲ့အောင်သွားပြီအများနဲ့ဘဝတည်းခြားချီသုံးကိုမတည့်ဘူးဆရာအောင်လည်းဒီမှာရေးချာတော့ကြည့်တော့မလားအပေမေးလေးစားတဲ့ပေါ့လေးစားမှုကလည်းပို့တော့မလားစိတ်ဓာတ်နှုံညာမှုကလည်းပို့တော့မလားဘဝထဲမှာအမြင်ရှင်းမှုကလည်းပို့တော့မလားလေမရေးချာလည်းတော့မလားအဲ့တော့အများအားဖြင့်ဒီလောကပညာတင်ညာလည်းတင်ညာရှိနေပဲနှစ်ပန်းတတ်နေကြတာတင်ညာရှိနေပညာရှိလုံနေကြတာသာသနာ့ဘက်လည်းအဲ့လိုပါပဲတင်ညာရှိနေပညာရှိလုံနေကြတာပါဘယ်ဘဝထဲမှာမတုံ့ညာဘူးเนาะမယုံသာမမတုံ့တတ်သိမှတ်ပညာရှိပညာရှိလောက်နေဘဝဘာလို့မှလဲဘဝထဲမှာတုံ့တတ်ပါမှတ်ပါပညာရှိဘဝထဲမှာချက်တုံ့တတ်တယ်ချက်ချင်းကျင့်လို့တတ်နှလုံးသားတတ်တယ်အာရုံပြုတတ်တယ်အသုံးချတတ်တယ်ဟာအဲ့ဒါပညာရှိပဲစာတင်လိုက်တယ်စာအသုံးချလိုက်တယ်ဒါပညာရှိတယ်ဘဝထဲမှာတုံ့တတ်ပါမှတ်ပါပညာရှိပဒမင်္ဂလာနဲ့အောင်လို့ပဒမင်္ဂလာဆရာသိမ်းလို့ဒီတင်ရလို့စိတ်နဲ့စိတ်ချလို့တန်းလို့နုညာလို့တိမ်မွေးလို့ဆရာသမားဗောလိစားလို့ဖခင်လေးစားလို့ရနာသမားကိုဥညောလို့စိတ်နဲ့စိတ်ချတဲ့နုညာတိမ်မွေးလို့ဟာဒီကိုယ်နဲ့တင်ရရှိတာပဲကွာတင်ရရှိတာပဲเนาะဒါကြောင့်အများအားဖြင့်သမေပဲအောင်ရတယ်ဆိုတော့ဗာနဲ့အောင်ရတယ်များတယ်တင်ညာနဲ့အောင်တာများပါတယ်ကွာတင်ညာနဲ့မှတ်ထားတာပါပညာနဲ့မှတ်ထားတော့ပညာကဘဝတည်းမှာခြားတကယ်သုံးတတ်ပြီဆိုတော့မှဒီတော့မှပညာခေါ်တာပါခွဲ့နော်လောကအတန်းကြောင့်ပညာလည်းဒီတိုင်းပဲဘာလဲတန်းအောင်အောင်ဘွဲ့ရတယ်ပဲပြောပြောဘဝတည်းမှာခြားပြီးတော့အဖို့တအောင်မသုံးနိုင်ရင်ဒီမှာပညာရှိပါခွဲ့အဲ့လိုကလေးရရလေးရလောကလည်းဘာဘွဲ့ရလို့ပြောလို့လေးရစကားလေးတော့ပြင်နေကြတာဟာဟုတ်လားသာသနာပဲလေအဲ့လိုပါပဲပဏ္ဍာအောင်လည်းဘာပဲရတယ်နဲ့ဒါလည်းပြည်နေကြတာပဲဒီလိုဓမ္မစရိယအောင်ပါဠိပါရိပရိပါအောင်သာမ냐ချလေးသေးတယ်နောက်တော့ဆုံးရှမ်းကြည့်လိုက်တယ်ဟာသာသာပုံကြီးလို့ပဲမဆုံးပါကြီးညာရလိုက်ခွေးကသုံးတော့တော့ပါသေးတယ်လိုက်ခွေးကမရပါသားပြောတာဟာမဆုံးပါကြီးညာတော့တယ်ရအော်တူတက်တာတင်ညာရှိသေးကြတာပေါ့ကွယ်ဟုတ်လားဟာစားချအញ្ញံကုန်တာအញ្ញံကုန်တာဒီပုဂ္ဂိုလ်စားလေသားများတဲ့စောင်းရေးလိုက်တာဆိုကောင်းလိုက်တာကောင်းလိုက်တာကောင်းလိုက်တာနောက်တော့ဟုတ်ကဲ့စားချပြီအကျိုးအမောဘုန်းကြီးလေထွက်ပြီးဘုရားရပါလားဗျာမုဆုမကြီးနဲ့ညာတာလေဗျာလိုက်တွဲတော့တုံးပွဲပါတာလေဗျာအဲမလေးရင်တို့မလားနော်ရှင်မဖြစ်ရလေဗျာရှင်ဘုရားပညာတွေတတိတော်ပေးပါပညာမှမဟုတ်ပဲလေဟောတင်ညာမှလို့ရှင်ဘုရားပညာတွေတတိတော်ပေးပါခဲ့ရပြန်ပညာမဟုတ်ဘူးတင်ညာတဲ့နော်ဘဝထဲမှာချက်သုံးတော့မရဘူးဆိုရင်တင်ညာပဲရှိပါသေးတယ်ပညာမဟုတ်သေးပါအဲစတဲ့တဲ့စတဲ့တဲ့ဆိုရင်လည်းတကယ်တော့တင်ညာတော့ပြတ်ထားရမှာမဟုတ်ပဲပညာထိရောက်အသုံးချရရမှာရအသုံးချရရမှာဘလောက်တက်တယ်ပြောပြောပါဘာပွဲတွေရတယ်ပြောပြောဒီပညာတွေတော့ဆုံးဘလို့လက်ထဲရောက်မှာလဲဘူခြင်းရယ်နာခြင်းရယ်ပေခြင်းရယ်ဓမ္မရကောင်းရောင်ရယ်ထဲအကုန်လို့ရောက်ပါမင်းပါကြည့်ရတော့ကြမ်းချင်းနောက်ဆုံးဘလို့လက်ပါမှာလဲဘူခြင်းရယ်နာခြင်းရယ်ပေခြင်းရယ်ခန္ဓာချုပ်တဲ့ခုံးရယ်ဓမ္မရတော့ရောက်သူတို့တိုက်တဲ့ခေတ်ကောင်းပါတော့
ပညာရှိဥပ္ပမခိုးပညာရှိဥပ္ပမခိုးဆိုတဲ့ကလုံးလေးအဟုတ်မှပြီးတော့ဘဝမှာအခိုင်အမာမှတ်ပြီးတော့ပညာလေးသင်နေကြအပညာတကုတ်တာမခိုးတာအပညာလုံးရောက်ပါလေ6နေရအကုန်လုံးလူကြီးတိုက်ခတ်ချက်ရှိပြန်မှာနောက်တော့အာအနာလုံးလုံးပြန်ဖြစ်ဒါလည်းလူဖြစ်မှာပါလူဖြစ်မှာလူဖြစ်မှာတဲကြနေကြနေတော့မလဲလူဖြစ်ရအာအနာလုံးလုံးဖြစ်ဝါလုံးဟာရှာပြန်သိအောင်ဗျာဘုန်းကြီးဦးကြီးတို့ရာထဲရတိတိတေကဘွဲ့နောက်ဘဝမပါပါဘူးဗျာဒီဘဝခန္ဓာချုပ်တဲ့ခေါ်တဲ့တဏှာလုံးရောက်ထွက်လာပြီအခုလူကြီးတိုက်ခတ်ချက်ရှိပြန်မှာပါဗျာနောက်ဘဝလူပြန်ကြည့်တော့ဟာတိတိတေကကိုရောကြီးဝါလုံးဟာရှာပြန်သိရပြီဝါလုံးဟာရှာပြန်သိရပြီပြောရအောင်ပါဗျာအဲ့ဒါပြောရအောင်ပါဘွဲရရပါရီတက်တက်ဘာမှရှိရထောက်ရမရှိဘူးเนาะဒီတော့ဒီအတ္တပညာရဲ့အနည်းကပါလဲကျင့်ကြံအားထုတ်ခြင်းကျင့်ကြံအားထုတ်ခြင်းကမုံနှစ်ချက်เนาะရှင်ရအာရုံရဲ့အကြောင်းရင်းကိလေသာကိုအတိဝရိယနဲ့တွန်းလန်းကန့်ခွာဖယ်ရှားထိန်းချုပ်အနိုင်ကိုလုံးဝနိုင်တဲ့အားပါရမယ်ဟုတ်ဒီခန္ဓာအကြောင်းကိုရပိုင်လို့ကနေရာကြီးမဟုတ်ဘူးအများကြီးအများကြီးယရနာကျော်ဘုရားလူတယောက်ရဲ့ရပိုင်ခွင့်အများကြီးအဲ့ဒီရပိုင်ခွင့်ကိုပေါ်လာဉာဏ်နဲ့လည်းထောက်ထုတ်ရရနိုင်ရမယ်အဲ့ဒီအာမေချက်ပေါ်မှာလက်တွေ့တရားကျင့်တော့တဲ့ပညာဘုရားထဲမှာလက်တွေ့အသုံးချတယ်လို့ခေါ်ရရအဲ့ဒီအာမေချက်ပေါ်မှာလေအာနာကျမပေါ်လို့ရတော့ဘာပါလို့ဖြစ်နေဖြစ်ဒီပိဋကသုံးပုံဆောင်ကြီးဖြစ်နေဖြစ်နေဘာကြီးပဲဖြစ်နေဖြစ်ဒီကိရတာကလှုပ်လှုပ်တော့မရှိရနော်ကြောက်ပါဘူးရရှင်တစ်ချောင်းပြန်ပြီးတော့အောက်ထိချပါလိမ့်မယ်ဗျာဖြစ်ကြတာကအဲ့တော့ဒီကဒါကြီးတိအောင်လို့ကမနောကျင့်ဖို့ဒီနည်းစနစ်ကလေးနဲ့ပါဠိလိုဖြေလိုက်တယ်ဟာဒါပါထွက်တာလေမလိုက်နိုင်ပါဘူးရံမတဲ့ရေပြောနေတာဒေါ်ရာကျောက်ဖိုက်လိုက်ဟာဓမ္မဘာဆုံးမနေရလေဘာပြောနေတာဓမ္မဘာလောကမှာဒီကဆောက်ကြည့်ပြန်ဆက်ဖွင့်လိုက်ဖွင့်တာကြည့်လိုက်တဲ့ဟာအဲ့ဒါမှဘာပြောတာအဲ့လိုလေးတွေသိဖို့ရဘာရောတတ်တာကျင်းဖို့ပါတဲ့အဲ့တော့အနေပေးတယ်ဆိုတော့လည်းအဲ့ဒါပေါ့အနေပေးတယ်ဆိုတာမှတော့ပါဠိပေါ်မြန်မာပြန်လာပါပဲကွာนิสสนะမျိုးစုံเนี่ยเปลี่ยนน่ะပဲရှိတာပါအဲဒါရောဆက်ပြီးတော့လောက်ရမယ်ဆောင်းမလို့အောင်တတ်တတ်ပြီးကိုအလုံးမဟုတ်အောင်ရှင်တို့များအောင်နောက်ဆုံးမလို့လည်းရောက်မှာလဲတညာတောင်းရောက်လက်ထဲရောက်မှာပညာရှိဥဒ္ဓမခိုးဆိုပြီးတော့မင်းတို့အဲ့ဒါအခိုင်အမာခံတော့ရမှာမဟုတ်ဘူးเนาะအပြင်အရင်ကတခုမခိုးတာလာပြောတာเนาะအပြင်ကတိုင်းမှာเนาะပါတဲ့တဲ့ဒီကတော့မုံမဲ့ချက်ချက်ပါပဲချက်ချက်တော့ဘဝကျတော့အာအနာဗလာတော့ညာပေါက်စနာလေးကလေးလေးပြန်ပြည့်သွားဘဝလုံးမှာစပြန်တင်အောင်ပါကလေးလေးဘဝပွာလာဝဲဝဲနဲ့ပွာလာတော့ကလေးလေးကငိုပြောတယ်တဲ့ဘာမှမတတ်တော့ဘူးတဲ့ကလေးလေးကငိုတာအဲ့ဒါဘဝအဖေအစ်စ်ကအမေအစ်စ်ကပေါ့နော်အဖေကအရင်ဘဝကအသေးမင်းမဟုတ်တော့ပါဘူးအဖေအစ်စ်ကအမေအစ်စ်ကပါလေပါလေအာမငယ်လေတမီးလေးအာမငယ်လေအဖေရှိတယ်အမေရှိတယ်လေတောင်းတင်ပေးမယ်လေအဖေလည်းအမေလိုလည်းတတ်မှန်ကြောက်တင်ပေးမယ်နောက်ဆရာလေးလည်းတဲ့အပေးမယ်လေတင်ပေးပါမယ်မတက်ခဲ့ဘူးလားအရင်ဘဝကတက်ခဲ့ပါလေတကယ်တော့ကလေးလေးဘဝရှိရတာကနာစရာလေးရနော်အရင်ဘဝကပညာတရားကိုပညာသင်ခွဲခဲ့တဲ့ကျောင်းဆရာကျောင်းဆရာမှဖြစ်ခဲ့ဘူးတယ်ပြောတယ်ရင်းရံရှိရုံရံကြီးကလေးလေးကြည့်ရတယ်နော်အရင်ဘဝကတည်းကတင်ပြတင်ပြပေးခဲ့တဲ့ဘာမောခါဒီဘောရင်ဘဝကသူကဘာမောခါချုပ်ပြအာပြောလို့ယုံကြမရှိယုံကြမရှိတကယ်အာအနာဗလာတော်ညသူကအရင်ဘဝကတော့ပရိမောတက်တက်ပြီးတရားဟောတယ်ဓမ္မကတိကအကျော်ဩယုံကြမရှိယုံကြမရှိကလေးလေးပေါ့စနာလေးကြည့်ရတယ်နော်ဓမ္မကတိကဘဝကလာလာပါပြောယုံကြကိုမရှိဟာသူကအရင်ဘဝကတိကသုံးဖို့ဆောင်ကြည့်ကြပြောလေယုံကြည်မရှိယုံကြည်မရှိဓမ္မရဲ့နဲ့ပြည့်လွတ်လိုက်တော့ကုန်ပါသွားတယ်ပြန်တရားအောင်မှာတက်ရတာနဲ့ခက်ခဲတာဒါပဲกว่าမှာဟောစမှာတော့ဝါလုံးမှာစပဲပြန်စကြရမှာဤလေကြအဲတော့အတ္တပညာကြီးကျင့်ဖို့ပါတဲ့နေ့စီမပြတ်ဖို့အရေးကြီးပါလေညာကျင့်မှာကိုဟာဖြစ်မှာဗျာတက်ရုံနဲ့တော့အဲ့တည်းကပြန်သွားပါဗျာမှားထားတာပြန်အဲ့ရမှာဗျာကျင့်တဲ့အခါတော့ကိုဟာဖြစ်ပါလေရာကတော့ပါလေရာနောက်နေ့ကျမှလည်းပြေးပါလား